မင်္ဂလာပါရှင်ခင်ဦးမျိုးနဲ့ကြည်အိုင်ကြည်ဝါဝယနေ့နဲ့စောပိုင်းစတဲ့ကလက်နေကြည်များပြင်ပြက်ခတ်ဝင်ရောက်ပြီးမီတင်ရှုံနေတဲ့တင်ဆောင်အုပ်ပထမဆုံးအနေနဲ့တင်ဆက်ပေးမှာဖြစ်ပါတယ်စကိုင်းတိုင်းခင်ဦးမျိုးနဲ့ကြည်အိုင်ကြည်ဝါဝစတဲ့ကယနေ့နဲ့စောပိုင်းလက်နေကြည်များပြင်ပြက်ခတ်ဝင်ရောက်ပြီးမီတင်ရှုံနေကြောင်းဒေသပြည်သူများထံမှသိရပါတယ်ရမနေ့မူတာကြည်ဝါမှညာဤခဲ့တဲ့စတဲ့ကယနေ့ဇွန်လ2ရက်နေ့နေ့ပိုင်းမှာကြည်အိုင်ကြည်ဝါဘက်ကလက်နေကြည်များပြင်ပြက်ခတ်ပြီးကျေးဝါတွင်ဝင်ရောက်လာတာကျေးအိုင်ကျေးဝါတောင်ပိုင်းမှာမိစားတင်ရှုံနေကြောင်းလည်းသိရပါတယ်။ကျေးအိုင်ကျေးဝါမှာအင်ဂျင်နီယာကျော်လောက်ရှိမယ်ခွေရီဘက်ကလက်နေကြီးနဲ့ပြပြီးဝင်လာတယ်။တိုက်ပွဲဖြစ်တာမရှိပါဘူး။ပြည်သူတွေအလုံးကတော့ထွက်ပြေးတင်ဆောင်နေတယ်လို့ဒေသပြည်သူတွေကပြောကြားပါတယ်။ထို့ပြင်ဇွန်လ2ရက်နေ့တွင်စစ်ကောင်စီတပ်များကရွာသစ်ကျေးဝါကိုမိရှို့ဖျက်ဆီးခဲ့ကြောင်းရွာသစ်ရွာကိုစစ်တပ်ကမိရှို့ခဲ့တာကြောင့်ကျေးဝါ9ရွာမှာပြည်သူ3000ကျော်ထွက်ပြေးတင်ဆောင်နေရကြောင်းဒေသပြည်သူများရန်ကုန်ခေတ္တမီဒီယာကိုပြောကြားပါတယ်။ဇွန်လ1ရက်နေ့နနက်9နာရီမိနစ်30မှာခေဦးမြို့နယ်ရေဦးညောင်မင်းသားလမ်းမကြီးရှိရွာသစ်ကြီးရွာအင်မက်ဂရီနိုင်ထိုင်ချထားတဲ့စစ်သားများရွာသစ်ကုန်းရွာမှာပြူစောထီးများနဲ့ရေဦးတိုင်းစေယုံမှာစစ်သားများပါဝင်တဲ့အင်အားတရားဝင်ခြင်းမှာစစ်ကြောင်းကဝင်ရောက်စီးနှင်မိရှို့ခဲ့ကြောင်းလက်နက်ကြီးလက်နက်ငယ်များပြင်ဒေသခံများကိုလိုက်လံရန်တပ်ပစ်ခဲ့ကြကြောင်းသိရပါတယ်စစ်တရင်စစ်ကောင်တို့ပြစ်ခတ်မိရှို့မှုများကြောင့်ရွာသစ်ကြီးရွာပါဝင်ချမ်းသာကုန်းကြီးရွာညောင်မင်းချမ်းကြီးရွာဆယ်ကြီးကြီးရွာနဲ့မူသားကြီးရွာစားတဲ့ကြီးရွာများမှာဒေသခံ3000ကျော်ထွက်ပြေးတင်ဆောင်ခဲ့ရကြောင်းလည်းသိရပါတယ်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းအားကတော့ပြည်ထောင်စုများရဲ့လက်နက်များကိုဖမ်းဆီးသောပခုတ်ကူအင်မင်းစစ်ဆေးရေးကိန်းနဲ့စစ်တပ်စခန်းများကိုဒရုန်းများဖြင့်ပုံလုံး20ကျော်ကျချတဲ့သတင်းကြောင်းအားကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။မကွေတိုင်းပခုတ်ကူအင်မင်းစစ်ဆေးရေးကိန်းနဲ့စစ်တပ်စခန်းများကိုဒရုန်းများဖြင့်ယမနီဇွန်လ1ရက်နေ့ဘုံလုံး20ကျော်ကျင်းရှာခဲ့ကြောင်းအင်အားအကဲမှတာဝန်ရှိသူကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောကြားပါရယ်မကွေတိုင်းပခုတ်ကူမြိုင်ကားလမ်းမကြီးပြီး၌အင်မင်းစစ်ဆေးရေးကိန်းဇွန်လ1ရက်နေ့မှာ PDF ဘူပေါင်းအဖွဲ့ကဒရုန်းများဖြင့်ဘုံများတာရောက်ကျင်းရှာခြင်းဖြစ်ကြောင်း PDF ထံများရဲ့လက်နက်နဲ့ခရဲများကိုဖမ်းဆီးတဲ့ကိစ္စဖြစ်ပြီးလက်တုံမြန်တိုက်ခတ်ခြင်းဖြစ်ကြောင်းလည်းသိရပါရယ်ကျွန်တော်တို့ပစ္စည်းတွေဖမ်းတဲ့အင်မင်းကားခွေတက်ကိုဘုံဒီမိုးရွာပြလိုက်တဲ့ drone စီးရေတရာစင်လောက်ရှိမယ်ထင်တယ်။ကျွန်တော်တို့ကြည့်ပဲငါကစလုံးလုံးကျဲတယ်။ပြည်သူစခန်းတည်နေရတွေကိုလည်းဘုံမိုးတွေကျဲတယ်လို့အင်အားကြီးကမှတာဝန်ရှိသူကတော့ပြောကြားပါရယ်။စစ်စင်ရပူပေါင်းပါဝင်ခဲ့ကြတဲ့ဖွဲ့များမှာ RDF Riot Defense Force Blessy Hero New Jesus PPDF ပခုတ်ကူ People Defense Forceကုန်းဝေးအတရင်ဆက်သော MOD MFD ရဲ့မြောင်း Special People Defense Force ကျတဲ့နယ်တို့ကပူပေါင်းတိုက်ခိုက်ခဲ့ကြောင်းလည်းသိရပါတယ်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းကတော့မြောက်ပိုင်းအုပ်စုနယ်တရုတ်တွေ့ပြီဆိုတဲ့သတင်းကြောင်းကိုဆက်လက်တင်ဆက်ပေးခြင်းပါတယ်ယူနန်ပြည်နယ်နိုင်ငံခြားရေးတာဝန်ကမြောက်ပိုင်းမှာမိတိုင်းသားလက်နက်ကိုင်၃ဖွဲ့နဲ့ဇာသာပတိနေ့မှာစတင်ဆွေးနွေးနေကြပြီဖြစ်ပါတယ်။ဆွေးနွေးတဲ့တိုင်းသားလက်နက်ကိုင်ဖွဲ့များမှာရခိုင်တပ်တော်တောင်မြူသားလူမျိုးရေးတပ်တော် TLN နဲ့ကိုကန်တပ်တော်ဟုလူသိများတဲ့မြမမျိုးသားဒီမိုကရက်မဟာမိတ်တပ်တော် MNDA တို့ဖြစ်ပါတယ်။မြေကြီးကျောင်းအရာများဆွေးနွေးချမ်းမြေကိုအားလုံးကထုတ်ဖော်ပြောဆိုရင်းမရှိဘဲရင်းကုန်းနှုတ်ပိတ်နေကြစဉ်ဖြစ်ပါတယ်။နောက်တစ်ကြောင်ဖြစ်နိုင်သည်ကသူတို့ကိုယ်တိုင်ပင်တရုံမှဘာကျောင်းအရာများပြောမည်ဆိုသည်ကိုကြိုတင်သိမှတ်ထားရလေဖြစ်ကောင်းဖြစ်နိုင်ပါတယ်ထိုဘက်သုံးဘက်လုံးဟာဆရာနာသိန်းဖွဲ့နဲ့တရားဝင်ပြစ်ခတ်ရစဲထားခြင်းမျိုးမရှိဘဲမြန်မာလူလူရဲ့နှွေဦးထော်လဲရေးမှအကူအညီများပေးနေတဲ့တိုင်းသားလက်နက်ကိုင်များဖြစ်ပါတယ်ထိုပြင်အာနာသိန်းမီနောက်ပိုင်းမှာလည်းရင်ဆိုင်တိုက်ပွဲများဆင်နွှဲလာခဲ့ကြပါတယ်သို့သောရခိုင်တပ်တော်ဟာအကြမ်းဖက်စစ်တပ်နဲ့တရားဝင်ပြည်ရဲ့ပုံစံမျိုးဆက်ရှိနေခဲ့ပါတယ်ထိုသုံးဘက်လုံးဟာပြည်ရဲ့ပြည်နောက်ပိုင်းအာနာသိန်းဖွဲ့မှ၎င်းတို့နဲ့ဆွေးနွေးရနေပြီတော့ကိုဖိတ်ခေါ်ချက်ကိုညင်ပေးခဲ့ကြသူများလည်းဖြစ်ပါတယ်။ယခုခါစစ်ကောင်စီဟာစီးရီရင်ရေးနေလာနေပြီကိုရိတ်ဆားမိတော့တရုတ်ဟာရခင်ကားတဲ့အထက်ထဲဝင်ဝင်ပါဝင်ရန်ဆုံးဖြတ်ထားပုံရပြီး၎င်းတို့ရဲ့တောင်းဆိုချက်ကိုဖြည့်ဆည်းရန်ကိုစားခေါ်ယူပေးခဲ့ခြင်းဖြစ်ပါတယ်။ယခုခါပြည်သူ့ကာကွယ်ရေးတပ်ဖွဲ့များဟာလက်နက်များစာမတမ်းသားလုံးကောင်းမွန်နေပြီးစစ်ဘာဖွဲ့၃ဘက်မှထောက်ပံ့နေသည်ဟုတန်တရားရှိနေပုံရပြီးထို့သောမလုံရန်တရုတ်မှချောင်းဝင်တားမြစ်ပေးရန်တောင်းဆိုလာခြင်းလည်းဖြစ်ပါတယ်။နောက်တစ်ချက်ရှိနေသည်ကမြန်မာနိုင်ငံတွင်မတမာတဲ့ကံများပေါ်ပေါက်နေပြီးတရုတ်အိန္ဒိယနဲ့ချီနာခြားနိုင်ငံများမှပညာတတ်များကိုလုကောင်းကောင်းရမယ်လို့မျိုးဆွဲကဖုန်ပြင်ပန်းစင်ချက်လက်များလိမ့်လည်နေမှုအားတားမြစ်ပေးရန်တရုတ်နိုင်ငံသားဝင်ကြီးကိုရိုင်းလေးနဲ့ပြောဆိုသွားခဲ့မှုဖြစ်ပါတယ်။စစ်ကောင်စီဟာထိုကိစ္စသူတို့မတတ်နိုင်ဘူးဆိုကမြောက်ပိုင်းဖွဲ့ပေါ်ထွက်ချခြင်းလည်းဖြစ်ပုံရပါတယ်။ရင်းနဲ့ဆက်ဆက်ရရတဲ့တဲ့တင်တစ်ခုထွက်ပေါ်လာပြန်ပါတယ်။စစ်ကောင်စီမှ
ထိုင်းနိုင်ငံတက်ပြည်နယ်ရှိလျက်စစ်တာပေပုတ်ဖွဲ့အာလာပိုင်များအားလေကိကွန်နယ်ရွှေကုတ်ကိုဒေသဆွန်လာချောင်းရည်နေမှာစာ၍လျက်စစ်တာဖြစ်တော်ပြည့်ထူးထူးခြားခြားတောင်းဆိုလာမှုပင်ဖြစ်ပါတယ်ထိုဒေသဟာဒေါ်လာ 95ပြည်စီအောင်ဆက်လုံရန်ပြောဆိုလာတယ်လို့သိရပါတယ်။မြမဆစ်ဆိုရလက်ထက်တရုတ်လက်အောက်မှလွန်မြောက်ရန်စူးစမ်းခဲ့ကြတော့လေယခုမင်းအောင်လိုင်းရဲ့အာနာသိငယ်မှုကြောင့်မြမတရုတ်တို့စိတ်ကြိုက်ရှဲလဲဝင်ယခင်ကားတဲ့ပင်ပေါ်ရရှိလာနေပြီဖြစ်ပါတယ်။ထို့သူနေထားကိုယခုကတော့တရုတ်တို့လွယ်တကူလက်လျှော့ခံပြီးတော့မဟုတ်ပြီ ယခင်ဦးသိန်းစိန်ဆိုရမှာအမေရိကန်အားကိုပြင်းနေဆုံးဆဲကိုဖျက်သိမ်းပစ်ခဲ့သည်ကိုတရုတ်တို့မိသူများမိနိုင်ကြမည်မဟုတ်ပေ။တရုတ်ဟာထုံးစံအတိုင်း၎င်းတို့ရဲ့ကြိုးစီဝါအတွက်မိစားတစ်ဖက်ရင်မုတ်တစ်ဖက်နဲ့မြန်မာပေါ်အနိုင်ကျင့်နေသည်ကိုအာဆီယံပါဝင်အားလုံးကသိရှိနေပြီလည်းဖြစ်ပါတယ်။ပြည်သူတို့ရဲ့ကုကံတွန်းလှန်စေမုတ်ချအောင်ရမှာတေချာပဲဖြစ်ပါတယ်ရှင်။ ဆလဘီတစ္စပိမေတရင်ချောင်းရကတော့စကောက်စီလီတန်းနဲ့ထောက်တိုင်းများပြည်သက်ရှင်မုန်းနိုင်ရန်မြို့ပြပြကြားစစ်တီတော်များနဲ့ပူးပေါင်းသွားမယ်လို့ဗီဒီယိုအမ်ချင်းညာနဲ့တရင်ချောင်းကိုဆက်လက်တစ္စပိမှာဖြစ်ပါတယ်။ပြည်သူလူထုပေါ်လေးချောင်းမှတစဉ်တိုက်ခိုက်တပ်ဖြတ်နေတဲ့ဂျမ်းဘက်စစ်ကောင်စီလီတန်းနဲ့ထောက်တိုင်းများကိုအမြင့်ပြတ်ရွှေမုန်းနိုင်ရန်မြို့ပြပြကြားကြောက်ခွဲများကိုပူးပေါင်းကူညီ
ကျောင်းသားများကိုအချိန်ချင်းရှုဖောက်၍ပြင်မဲ့ပြည်သူလူထုကလေးတငယ်များတကြီးရွယ်ဦးများပါမရှင်လေးချမ်းမှာတိုက်ခိုက်နေတဲ့ကျမ်းပတ်စစ်ကောင်းစီလေးချက်များ၎င်းတို့၏လိုင်းငယ်များဟုပါချမ်းမန်ရှိုးကြတိုက်ခိုက်သွားမှာဖြစ်ကြောင်းလေးတက်မိသားစုများအနေနဲ့ကျမ်းပတ်စစ်ကောင်းစီတမအမြဲဆုံးဆုံးခွာကြရန်တည်ပေးကြောင်းရှင်ထုတ်ပြန်ကြမှာဖော်ပြထားပါတယ် ပြည်သူ့အဖွဲ့အစည်းများမြန်မာ့ຫນွေဦးတော်လှန်ရေးစာကဏ္ဍဥပဒေကညီနောင်ထိုင်းသားဖွဲ့စည်းများတွင်လွယ်တော်လက်နက်စားလက်ရေးခါကူညီထောက်ပံ့မှုများလွယ်သည့်ခါတိုင်းအချိန်နှင့်တပြေးညီမြတ်တာဖြင့်ကူညီပံ့ပိုးနေသောခိုင်မာတဲ့ဖွဲ့စည်းတရဖြစ်ကြောင်းလည်းသိရပါသည် အလားတူညီနောင်မမိတ်ဖွဲ့စည်းများကိုလည်းအစွမ်းကုန်ကူညီပံ့ပိုးသွားမှာဖြစ်ပြီးမြို့ပြစစ်တီတော်များအတွက်လိုအပ်တော်ရာများကိုထပ်မံကူညီပံ့ပိုးသွားမှာဖြစ်ကြောင်းလိုက်ဘရီတန်အားဖြင့်ဖြစ်စေ MKCDFအားဖြင့်ဖြစ်စေ၎င်းဖွဲ့စည်းတို့ရဲ့ခိုင်မာသောခြောက်ခံမှုဖြင့်တောင်းခံလာတဲ့ခိုင်မာတည်ကြည်သောမြို့ပြစစ်တီတော်မြစ်ပြွေးစီကိုမဆိုမဟာမိတ်ညီနောင်စိတ်တဲ့ပြည်ဖြင့်ကူညီပေးသွားမှာဖြစ်ကြောင်းလည်းသိရပါသည် အလားတူညီနောင်မမိတ်ဖွဲ့စည်းများကိုမှအလူငွေတောင်းခံခြင်းအနှင်းမရှိသောခိုင်မာတောင်းရင်းသည့်ဖွဲ့စည်းတည်းဖြစ်ပြီးမိစ္ဆာချမ်းဘက်စစ်ကောင်စီထောက်တိုင်းများနှင့်ချမ်းဘက်စစ်ကောင်စီလက်ထက်ကိုအပြီးသက်ရှင်မုံရံမိဘပြည်သူများအနေနဲ့မြို့ပြပြကြားစစ်တီတော်များနှင့်ပူးပေါင်းပါဝင်ပေးကြရန်ဘရိတ်ဝါရီဖို့ဒ်မြန်မာကမြစ်တာရက်ခံထားပါတယ်ရှင်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းချောင်းရကတော့မဲခန
ဒီစေမမတလက်အေကေတလာသိစီယာမိခဲ့တယ်လို့သိပေးပါရယ်စေကောင်းစီဘက်ကလည်းနဲ့ကြီးများပြင်အစမပြတ်ဖြစ်ခဲ့ခြင်းကြောင့်ပူပေါင်းတပွဲဘက်မှာခုနှစ်ဦးထိခဲ့တဲ့အရာရှိခဲ့ပြီးတအူးချဆုံးခဲ့တယ်လို့ထုတ်ပြန်ပါရယ်ယနေ့တွင်လည်းတပွဲဆက်လက်ပြင်းနေခဲ့ရာရန်သူဘက်မှ20ဦးသေဆုံးပြီး18ဦးထဲရာရရှိခဲ့ကြောင်းလည်းဖော်ပြပါရယ်ထို့ပြင်လက်နက်ခဲယမ်းများပြားလည်းသိစီယာမိခဲ့ကြော
ောင်းကော့ဘရာရဲ့ဗော်တအုပ်ချဆောင်ခဲ့ကြောင်းလည်းသိပေးပါရယ်။